အလုံးကိုမင်္ဂလာပါကဘာရရမှရှိကြတဲ့ဓမ္မမိတ်ဆွေများကိုကျွန်တော်မနက်ဖြန်အမေရိကန်ကနေမြန်မာပြည်မပြတ်ခင်လေးမှာဒီနှုတ်ကပတ်တော်အားဖြင့်အားပေးပြီးတော့တိုက်တွန်းချင်ပါတယ်ဆာလံကျမ်း97အပိုင်းငယ်ခုနှစ်ဆာလံကျမ်း97အပိုင်းငယ်ခုနှစ်တင်ဤအနာမှာလူတစ်ထောင်တင်ဤလက်ရဖဲမှာလူတတောင်လဲတော်လဲတင့်ကိုမတိမခါရတင်းဒီကိုမျက်စိနဲ့ကြည့်စု၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြေယုံမျှတာရှိလိမ့်မည်ဆိုပြီးတော့မှကျွန်တော်တို့မိုးရှိကဒီဆာလံကျားလေးကိုစတ်ထားပါတယ်ဆာလံဆိုတဲ့အတိတ်ပဲကတော့ဓမ္မတခြင်းဖြစ်ပါတယ်စိတ်ရဲ့ခံစားချက်သူ့ရဲ့အတွေ့အကြုံကနေသူကပြောတာဖြစ်ပါတယ်ဒါပေမဲ့ဒီကျမ်းပိုက်ကိုကျွန်တော်တို့ယုံကြည်သူအများစုကနားလည်တယ်သဘောပေါက်တယ်ဘုရားသခင်ကိုကြောက်မယ်ဘုရားစကားကိုနားထောင်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့လက်ရဖက်မှာလူတတောင်းလက်ပေမဲ့ကျွန်တော်တို့ကဘာမှမထိမခတ်ရဘူးဆိုပြီးတော့ကျွန်တော်တို့ကဒီလိုပဲယုံကြည်စိတ်ချတဲ့လူတွေအများကြီးရှိပါတယ်ဒါပေမဲ့ဒီကနေ့ဘုရားသခင်စကားနားထောင်ပေမဲ့ဖျားကိုကြောက်ရွံ့ပေမဲ့ထိခိုက်တဲ့လူတွေလည်းရှိတယ်ဆိုတာကိုဒီနေ့ကျွန်တော်ဝင်ငှမှာဖြစ်ပါတယ်အများအားဖြင့်ကျွန်တော်တို့ဖျားသားဖြစ်ရင်တော့ဖျားကိုကြောက်ရင်တော့ဖျားကိုယူသိရင်တော့ဖျားစကားကိုနားထောင်ရင်တော့တီးအနာမှာလူတထောင်တီးလက်ရဖက်မှာလူတထောင်လဲတော်လဲတင့်ကိုမထိခိုက်ရဆိုတဲ့ကျမ်းပိုက်ကိုကျွန်တော်တို့ကရွတ်ပြီးတော့မှနေကြပေမဲ့ဖျားသားဖြစ်ရသားနဲ့ဖျားစကားနာထောင်ရသားနဲ့ကားမှောက်တော့တာဒီကားတိုက်တော့တာဒီကျွန်တော်တို့ပေါင်းဝကျင်မှာအများကြီးကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မလို့ဒီကျမ်းပိုင်းလေးကိုအမိပြုပြီးတော့ကျွန်တော်နားလေသဘောပေါက်ဖို့နှုတ်ကပတော်အခြေခံပြီးတော့အနေငယ်ပြောပြချင်ပါတယ်ယေရှုခရစ်တော်ဖျားဟာလောကကိုကြွလာတဲ့အခါမှာခရစ်တော်ကလူဆိုင်လည်းမပြုဘူးသူမှာအပြစ်လည်းမရှိဘူးဆိုတာကိုကျမ်းစာကပြောပါတယ်ကိုတော်ဒီငါတို့အပြစ်များကိုဆောင်သွားခြင်းဟာထင်ရှားပေါ်ထွန်းတော်မူဒီကိုတင်တို့တိကြ၏ကိုတော်၌လည်းအပြစ်မရှိလို့ကျမ်းစာကပြောပါတယ်တိရောအခန်းကြီး3ခန်းငယ်5ဖြစ်ပါတယ်ဒီတော့ခရစ်တော်ဟာလောကကိုကြောလာတဲ့အခါမှာအပြစ်မရှိတာတာမကလောကမှာအသက်ရှင်နေတုန်းကလူရဲ့ဇာတိတဘောအနေနဲ့စင်တန်ပြီးတော့မှတွာလာနေတဲ့အချိန်မှာလဲလူဆဲကိုသူမပြုတ်ဘူးဆိုတာကျမ်းစာကမှတ်သားတင်ထားပါတယ်ဟေဘရဲရစာအခန်းကြီး၄ဟေဘရဲရစာအခန်းကြီး၄အခန်းငယ်15မှာတော့ငါတို့ယေဘရဲမြင့်ဒီငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မကျင်နာနိုင်တော့သူမဟုတ်ငါဒုက္ခရသည့်ဤသူအမျိုးမျိုးသောဆုံဆာနောက်ဆက်ခြင်းကိုခံဘူးသောသူဖြစ်တော်မူ၏တို့ရတွင်ဒုစရအပြည့်နှင့်ကိလွတ်တော်မူ၏လို့ကျမ်းစာပြောပါတယ်။ဒါကြောင့်ခရစ်တော်ကလောကမှာနေတဲ့အခါမှာကောင်းတာပဲလုပ်ပါတယ်။ဖျားစကားကိုနားထောင်ပါတယ်။ဖျားသားဖြစ်ပါတယ်။အပြည့်လည်းမရှိပါဘူး။ဒုစရလည်းသူမလုပ်ပါဘူး။ဒါပေမဲ့နောက်ဆုံးမှာတော့လောကကားတိုင်းမှာသူကိုလူဒီကကောင်းတာကိုလုပ်ရတဲ့အဲသူများကိုကြည်ကျူးပြုရတဲ့အဲသူ့အပေါ်မှာမလုပ်ကြတယ်လဲဆိုတာကျမ်းစာကမှတ်သားတင်ထားပါတယ်ဆာလကျမ်း35ခန်းငယ်17ဆင်းနှစ်မှာမမှန်သောတည့်တေတို့ဒီပေါ်လာ၍ငါမတိသောပြစ်မှုတို့ကိုငါအပေါ်မှာတင်ကြ၏ငါပြုသောကြည်ကျူးအတွက်တို့ဒီငါအသက်ကိုလူစုချင်းတီးဟူသောမကောင်းသောအရာကိုဆက်ပြကြ၏လို့ပြောပါတယ်ခရစ်တော်ကလောကမှာအင်္ဂလိပ်တရားနိုင်ငံတော်နဲ့ရှင်သောအင်္ဂလိပ်တရားကိုဟောနေတဲ့အချိန်မှာလူ9000ကျော်ကိုမုန်းနဲ့9ကောင်နဲ့ကျွေးခဲ့တယ်6000ကျော်ကိုလည်းမုန်းခုနှလုံးနဲ့ငါနေငယ်နဲ့ကျွေးခဲ့တယ်မကြမ်းမှာတဲ့လူကိုကြမ်းမှာစေတယ်အ
ားတဲ့လူကိုစကားပြောစေတယ်တေးတဲ့လူကိုစင်စေပေမဲ့နောက်ဆုံးမှာတော့သူ့အပေါ်မှာသူကျေးဇူးပြုထားတဲ့လူဒီကကျေးဇူးကိုပြန်မဆက်ပဲနဲ့သူပြုတဲ့ကျေးဇူးအတွက်လူစုချင်းတည်ဟူသောအသက်ကိုလူစုချင်းတည်ဟူသောမကောင်းသောအရာကိုစပ်ပေးကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီတော့နောက်ဆုံးခရစ်တော်အသိခံဤမှာတပည့်တော်ဒီကိုပွဲတော်မင်္ဂလာဝေခဲ့ပါတယ်အဲ့ဒီပွဲတော်ဝေတဲ့အခါမှာနောက်ဆုံးတော့ညစာစပွဲမှာခရစ်တော်ကဒီစကားပြောခဲ့ပါတယ်စီယောခရစ်ဝင်အခန်းကြီး73အငယ်78မှာတင်တော့စစ်တမကိုငါစီမှ၍ပြောဒီမဟုတ်ငါဇွေးကောက်တော့သူတို့ကိုငါတိဤကျမ်းစာချက်ပြည့်စုံစေမဲ့အကြောင်းငါနဲ့အတူစားတော်သူဒီငါကိုချိန်နှိကြောက်တည်းတဲ့ခရစ်တော်ကျွေးတဲ့မုတ်ကိုစားခရစ်တော်ရဲ့တရားဒီကိုနာခရစ်တော်နဲ့သူ၃နှစ်လုံးလုံး၃နှစ်ခွဲလုံးလုံးတွားလာတဲ့ဇူဒာဆက်ဂရိုဟာခရစ်တော်ကိုခရစ်တော်ကျွေးတဲ့မုတ်ကိုစားပြီးတော့မှခရစ်တော်ကိုနောက်ဆုံးတော့ချိန်နဲ့ကြောက်သွားတယ်ဆိုတာကန်သွားတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့အကောင်းလုံးနေပေမဲ့ဖះကိုချစ်နေပေမဲ့ဖះကိုကြောက်နေပေမဲ့ကျွန်တော်တို့ကိုယံမှုမဲ့လူတွေရှိတယ်ကျွန်တော်တို့ကိုဝိုင်းပယ်မဲ့လူတွေရှိတယ်ကျွန်တော်တို့ကိုပြစ်တင်မဲ့လူတွေရှိတယ်ဆိုတာကိုကျွန်တော်တို့ဖះသားများတရီထားဖို့ကျွန်တော်အင်မတာမှဝင့်ခချင်ပါတယ်အင်မတာမှသရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝတဲ့တသိဖန်ကိုကြည်အောင်မလားတမန်တော်ဝတ္ထုအခန်းကြီး9မှာသူကအိမ်ဝင်ကလေးတရားကိုသူ့ရဲ့လူမျိုးတွေကိုသူဟောလိုက်တဲ့အခါမှာဟောတလောကမင်းတို့တတ်လိုက်တဲ့နာဇရမြို့တဲ့ယေရှုဟာတိတ်ချင်းကနဲ့ထမြောက်သွားပြီလေပြည့်ခိုင်မာ၍နှလုံးဖြင့်နားဖြင့်၎င်းအကြီးဖြဲလှစ်ချစ်ကိုမခံတော်လူတို့တင်တို့ဒီတန်ရှင်းသောဉာဏ်တော်ကိုအစင်မပြတ်ဆက်ကျင်ဖက်ပြုလိမ့်ရှိကြ၏တင်တို့ဖိုးဖေးများ၏ဒလိမ့်နဲ့တင်တို့ဒလိမ့်တူတယ်ဆိုပြီးတော့ယုဒလူမျိုးတွေကိုပြင်းပြင်းထန်ထန်သူတရားဟောခဲ့ပါတယ်အဲ့ဒီတရားဟောချက်ကိုသူတို့ကကြားပါတယ်တင်တုတ်ဒီကောင်းကင်တမန်များခင်းကျင်းသောအဖြစ်ပြည့်ရတရားကိုခံရတော်လဲမဆောင်ဆောင်ကြားဟုတသိဖန်မွတ်ဆို၏ခန်းငယ်54မှာတော့သူစကားကိုကြားလျင်နှလုံးကွဲပြတ်မတဖြစ်၍တသိဖန်၌အံတော်ခဲ့ကြိတ်ချင်းကိုပြုတ်ကြလေ၏သူဒီလဲတရှင်သောဝိညာဉ်တော်နဲ့ပြည့်သည်ဖြင့်ကောင်းကင်တို့ရှိရှိကြည်မြော်၍ဗျာခင်ဘုန်းတော်ကို၎င်းဗျာခင်လက်ရတော်ဖြင့်၌ယေရှုခရစ်ရနေဒီကို၎င်းမိလီကြည်ပါကောင်းကင်ဖွင့်လိဒီကို၎င်းလူသားဒီဗျာခင်လက်ရတော်ဖြင့်၌ရနေဒီကို၎င်းငါမိဒီဟုဆို၏ထို့သူတို့ဒီပင်းစွာသောအတန်နှင့်ဟစ်ကြော်၍နားကိုပိတ်ဆုံးလျက်သူစီတို့ညီညွတ်စွာတဟုန်တီပြေး၍မြုပ်ပြင်တို့နှင်ထုတ်ပြီးမှကြောက်ခဲနှင့်ပြကြဤဆိုတာကိုကျွန်တော်ကြဆာမှာတွေ့ရပါတယ်အဲ့ဒီတသိမ့်ဖာဘာကြောက်တည်လဲဖျားစကားနားမထောင်လို့တည်တာလားအပိဓုဆိုင်ဒီလုံနေလို့တည်တာလားမဟုတ်ပါဘူးတရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ပုဂ္ဂိုလ်ဖြစ်ရသားနဲ့အခုတော့ကြောက်ခဲနဲ့ပေါက်တတ်ခြင်းခံရတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်တမန်တော်ဝတ္ထုအခန်းကြီး9ခန်းငယ်59မှာတော့ကြောက်ခဲနဲ့ပြကြရှင်တသိမ့်ဖန်ဒီပထနာပြုလျက်တခင်ယေရှုအစလုံး၏ဝိညာဉ်ကိုတိမ့်ယူတော်မူပါဟုရှောက်လေ၏ဒါခရစ်တော်တိတ်ချင်းမှထမြောက်ပြီးမှဖြစ်ပါတယ်ခရစ်တော်တိတ်ချင်းကထမြောက်ပြီးပြီးတရှင်သောင်းတော်ကိုတွန်းလောင်းပြီးပြီအဲ့ဒီချိန်မှာတသိမ့်ဖန်ကတခင်ယေရှုခရစ်လို့မပြောပါဘူးတခင်ယေရှုလို့သူပြောတာကိုကျွန်တော်ဒီမှာတွေ့ရပါတယ်အာတချို့ကပြောချက်ပါတယ်တိချင်းမှထမ်းတော့တဲ့ယေရှုခရစ်ကိုယုံမှပဲကဲတိချင်းတို့ရောက်တယ်လို့ပြောတဲ့ဆရာဒီအများကြီးပေါ်နေတဲ့အချိန်မှာတတိဖန်ကတော့တခင်ယေရှုအစလုံးရဲ့ဝိညာဉ်ကိုတည်ယူတော်မူပါလို့ရှောက်ပါတယ်လူထောက်လျက်တခင်ဤသူတို့ပြုတော်လူဆိုင်အပြစ်ကိုမှတ်တော်မူမူပါနည်းဟုကြီးတော်အတန်နှင့်ကြွေးကြော်ပြီးမှကျင်းဆဲလေဤသူကိုကွက်မြက်တော်အမှုကိုစောလူဒီလဲဝန်ခံလျက်ရှိဤမကြံမီပြောင်းလဲလာမဲ့
ပေါ်လူကိုတိုင်ကဒီအမှုကိုဝန်ခံထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါဆိုမလို့ဒီကနေ့ကျွန်တော်ဝင်ငှချင်တာကတော့ဒီကနေ့အာဖျားစကားကိုနားထောင်မယ်ဆိုရင်လုံချုံတယ်အာငါစကားကိုနားထောင်တော့သူမူကလုံချုံစွာနေ၍မိကိုမကြောက်ပဲငေဝူးလိုက်မယ်ဆိုတဲ့သုတ္တတ33ဆာလာ97ခုနှစ်ရှိတော့ဟာဆိုလို့ရှိရင်တဖက်တပဲ့ကြည့်မယ်ဆိုရင်မှန်ပါတယ်အဲ့ဒီလိုနဲ့ဘုရားစကားနာထောင်လို့လုံချုံခွင့်ပေးတဲ့ဘုရားသားတွေလည်းရှိပါတယ်ကျွန်တော်တို့စစ်တရဲမိဆက်ဘယ်နေကောတော့ကိုကြည့်မယ်ဆိုရင်မြေပုံထဲမှာထဲလိုက်ရင်တော့မှမလောင်ဘူးဆိုတာကျွန်တော်တွေ့ရပါတယ်ကျွန်တော်တို့ကြည့်ပါဒန်ယီလဆိုရင်ချင်းတိတ်တွင်းထဲမှာချလိုက်တဲ့အခါမှာကောင်းကင်တမန်ကချင်းတိတ်နှုတ်ကိုပိတ်ထားပြီးတော့မှမကြိုက်ဘူးဆိုတာကျွန်တော်တွေ့ရပါတယ်။မှန်ပါတယ်။တစ်ဖက်မှာအတမျိုးလဲရှိပါတယ်။ဒါပေမဲ့ဖျားစကားကိုနားထောင်ရဲသားနဲ့လူဆိုင်မပြုတ်ပဲနဲ့ဖျားလူတော်တိုင်းအသက်ရှင်ရဲသားနဲ့အသက်သေးသွားတဲ့မာဒူရာဒီထောင်နဲ့တောင်းနဲ့ရှိတယ်ဆိုတာကိုကျွန်တော်တို့အသင်းတော်တမိုင်းမှာတွေ့ရပါတယ်။ချင်းသိစာကျွေးလိုက်တဲ့လူဒီချင်းသိအစားခံရတဲ့လူဒီမြင်းနဲ့တင်ဆုပ်ချင်းခံရတဲ့လူဒီလေပြင်းအဖြတ်ခံရတဲ့လူဒီကျွန်တော်တို့လွှားနဲ့တိုက်ဖြတ်ချင်းခံရတဲ့လူဒီဆိုတာကအသင်းတော်တမိုင်းမှာအများကြီးပဲကျွန်တော်တွေ့ရပါတယ်။ဘာဖြစ်လို့တတို့ကမလုံခြုံတလဲ။ချစ်တော်မိတ်ဆွေဒီကနေ့ခမားကဖျားစကားနာထောင်ရဲသားနဲ့ဒုက္ခနဲ့ပြဒနာနဲ့ကြုံတွေ့နေပါသလားအဲ့ဒါလို့ကြုံတွေ့နေတယ်ဆိုရင်အတ္တဟာကျွန်တော်တို့အတွက်စုံစမ်းခြင်းဖြစ်ပါတယ်အဲ့ဒီစုံစမ်းခြင်းကိုခရစ်တော်ကအမျိုးမျိုးခံရခဲ့ပြီးပါပြီဒါကြောင့်မလို့ကျွန်တော်တို့ခရစ်တော်အားဖြင့်ထုံစုံစမ်းနှောက်ဆက်ခြင်းကိုကျွန်တော်တို့အောင်မြင်ရတဲ့အခွင့်ကိုဘုရားသခင်ကကျွန်တော်တို့ကိုပေးပြီးသားဖြစ်ပါတယ်ဟာလေလုယာဘာဖြစ်လို့လဲဆိုလို့ရှိရင်ခရစ်တော်ဘုရားသခင်ကကျွန်တော်တို့ကိုမခံနိုင်တဲ့စုံစမ်းနှောက်ဆက်ခြင်းမပေးပါဘူးကျွန်တော်တို့ခံနိုင်တဲ့လောက်ပဲပေးတယ်ပြီးတော့မှကျွန်တော်တို့ထွက်ရမယ့်လမ်းကိုလည်းသူကပြင်ဆင်ထားပေးပါတယ်ဆိုတာကိုကိုရင်သူပထမဆောင်အခန်းကြီး30ခန်းငယ်73မှာဖော်ပြထားပါတယ်လူလိုက်ဖြစ်တတ်သောစုံစမ်းနှောက်ဆက်ခြင်းကိုသာတင်လို့ဒီခံရကြ၏ဘုရားသခင်ဒီတစ္ဆာနှင့်ပြည့်စုံတော်မူသည့်ဖြစ်၍တင်တို့မခံနိုင်သောစုံစားနှောက်ဆက်ခြင်းကိုတင်တို့၌ရောက်ဆိုင်သောငါအခွင့်ပေးတော်မူမူတင်တို့ဒီခံနိုင်မဲ့အကြောင်းစုံစားနှောက်ဆက်ခြင်းအရာနှင့်တကွထွက်မြောက်သောလမ်းကိုလည်းစီရင်ပြုပင်တော်မူလိမ့်မည်ခရစ်တော်ဘုရားကတည်တည်တိုင်အောင်တစ္ဆာဆောင်ပြီးတော့မှစုံစားနှောက်ဆက်ခြင်းကိုကြော်လွှားအောင်မြင်ခဲ့တယ်လို့ပဲဒီကနေ့တသိပ်ဖန်ကတော့အသက်ပေးပြီးတော့မှအဲ့ဒီစုံစမ်းခြင်းအပေါ်မှာညှိတော့ခြင်းမရှိဘဲနဲ့ဘုရားသခင်ကိုယုံကြည်ခြင်းနဲ့ကျေးဇူးတော်ချီးမွမ်းပြီးတော့တတ်နေတဲ့ကြောက်ခဲနဲ့ပေါက်တတ်နေတဲ့လူတွေအတွက်ပါအပြစ်လွတ်ဖို့ရန်အတွက်သခင်ဘုရားစီမှာဆုတောင်းပေးခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မလို့ဒီကနေ့ခမားဘလူမျိုးအခက်အခဲပြဿနာနဲ့ကြုံနေပါသလားကိုအပြစ်ကြောင့်ကြုံနေတာဆိုရင်တော့ဒါကနောက်တရပြီးတော့မှဘုရားဖက်ကိုပြန်လှည့်ဖို့လိုပါတယ်ဘုရားနဲ့မှန်ကန်ရဲ့သားနဲ့ကြုံတာဒီရှိပါတယ်ဘုရားကိုကြောက်ရွံ့ရဲ့သားနဲ့ဘုရားစကားကိုနားထောင်ရဲ့သားနဲ့ခံရတဲ့ဒုက္ခဆင်းရဲကြီးအလုံးဟာဆိုရင်ခရစ်တော်ကကျွန်တော်တို့ကိုကိုချင်းဆန္နာတဲ့ဘုရားဖြစ်တယ်ဆိုတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်ယုံကြည်သူဘုရားသားများအနေနဲ့ဆင်းရဲဒုက္ခကိုခံရတာဟာကြီးစုတော်အားဖြင့်ခံတယ်ဆိုတာကိုမှတ်ယူဖို့ဖိလိပ္ပိဩရစာအခန်းကြီး1အငယ်29မှာကျွန်တော်နောက်ဆုံးဖတ်ပြချင်ပါတယ်အကြောင်းမူကားတင်တို့ဒီအထက်ကမြင်သည့်အတိုင်းယခုလည်းကြားသည့်အတိုင်းငါခံရသောတိုက်လာခြင်းကိုခံသည့်ဤသူတင်တို့ဒီခံရကြသည့်ဖြစ်၍ခရစ်တော်ကိုယုံကြည်ခြင်းအခွင့်မှတပါကျေးဇူးတော်အတွက်ကြောင့်စည်ရဲခံခြင်းအခွင့်ကိုကျေးဇူးတော်အားဖြင့်ရကြ၏လို့ပေါ်လူပြောပါတယ်ပေါ်လူကလည်းအင်္ဂလိပ်တရားဟောတဲ့အခါမှာ
အကျိတ်ကျိတ်ရိုက်နေချင်းခံရတဲ့ထောင်ချချင်းခံရတဲ့တင်ပေါ်ပြတ်တာဒီခံရတဲ့အဲ့ဒီခံရတဲ့ဒုက္ခဒီအားလုံးဟာဘုရားခင်ကြီးစုတော်ကြောင့်ခံရတယ်ဆိုတာကိုသူကဝန်ခံတယ်လို့ပဲဒီကနေ့အနေနဲ့အရာရာမှာရှိတဲ့ဘုရားသားများစိရင်ဒုက္ခကိုရောက်တဲ့အခါမှာကြီးစုတော်အားဖြင့်သာရတယ်ဆိုတာကိုတိမှပြီတော့မှဝမ်းမြောက်ခြင်းနဲ့ကြော်လွှားအောင်မြင်နိုင်ဖို့ရန်အနေငယ်တိုက်တွန်းဝင်ခဲ့ပါတယ်ရောက်တိုက်ဖြတ်ရှင်ကောက်ချပေးပါစေ